No, Ali. Here we go. ချိုးသားဆုံးဈေးနှုန်းနဲ့ညှဆန်းတဲ့အင်တာနက်ကိုကြားနေမှာဖြစ်ကဲဘာလို့သေးလဲခွဲစည်းပုံပြင်ဆင်ရေးတိုက်ပွဲပြင်းထန်နေတဲ့ပြည်တော်စုလွတ်တော်ရဲ့၂၄ရက်နေ့ဆွေးနွေးပွဲမှာတော့ချင်းပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးကျွန်းခန်းကဖွဲ့စည်းပုံပြင်ဆင်မှုအများဆုံးအကောင်အထည်ဖော်နိုင်ဖို့ဘိုးချုပ်မှုကြီးဟောင်းတန်းရွှေစီမှာတွားရောက်အကြံဉာဏ်လက်ခံတင်တယ်လို့ပြောဆိုခဲ့
ဲ့ပါတယ်။ပုံမှန်436ကကြီးကိုသာပြင်ကျင်နေဆိုရင်လက်ရှိဥပဒေမှာအစင်မပြေမှုအပိုင်းတွေကိုဦးတန်းရွှေရဲ့မေတ္တာစေတနာနှုတ်ထွက်စကားတွေကိုခံယူပြီးပြင်ဆင်မယ်ဆိုရင်အမြန်ဆုံးဖြစ်နိုင်လိမ့်မယ်လို့ဦးကျွန်းခန်းကပြောပါတယ်။အခုရှိအခြေခံဖွင့်ချက်ကဥပဒေဟာကျွန်တော်တက်မတော်ရှိရတဲ့ထက်ကနေပြည်စည်းဆွဲတဲ့ဥပဒေဖြစ်ပါတယ်။အဲ့ဒါကြောင့်ဒီအခြေခံဥပဒေဟာတက်မတော်ဒါကတက်မတော်ရဲ့ကျွန်တော်လက်ဆွဲဥပဒေလိုပဲဆက်တာဆီရှိပါတယ်။အဲ့ဒီမှာတက်မတော်သားမင်းရဲ့အခြေခံဟာကျွန်တော်ဘာဘာကိုစုံမှုစစ်တမ်းဆီပြတဲ့ကြောင့်အခြေခံကိုစုရမှာတန်းစီရဲ့ကျွန်တော်အမှုပိုင်းပြုပဲကျွန်တော်ရှိကျွန်တော်ခံယူပါတယ်။အဲ့ဒါကြောင့်ကျွန်တော်တို့ဒီအခရာဖြစ်တဲ့ဒီဥမ436ကရေကိုရင်းချင်တို့တဲ့အခါမှာကျွန်တော်တို့ဒီအခြေခံဥပဒေမူပိုင်ဖြစ်တဲ့ကျွန်တော်ဘာဘာမစုံမစစ်တမ်းစီစီမှာတော်ပြီးမှကျွန်တော်အဲ့လိုကြီးအခြေခံဖြစ်နေတယ်။ကျွန်တော်ငွေရွှေဆွဲထားတဲ့ဥပဒေဟာကျွန်တော်လက်တွေ့အောင်ဖဲပေါ်တဲ့နေရာမှာနည်းနည်းမဆက်ဟဘူးဆိုပြီးမှကျွန်တော်ညနာခါပြီးစီရင်ကျွန်တော်ဘဝဆရာနေပြီးမှမိတ္တာစည်တနာလုပ်ဆက်စကားကိုကျွန်တော်ခံယူပြီးမှဒီဟာတွေကိုကျွန်တော်ပြုပြင်လို့ရှိရင်ကျွန်တော်အားလုံးကိုပြင်ဆင်လို့ရမယ်လို့ကျွန်တော်ယုံကြည်ပါတယ်။အဲဒါကြောင့်ဒီပုံမှန်436ကပြည့်ကိုအမြန်ဆုံးအကောင့်ထဲပေါ်နိုင်ခွင့်ရတဲ့အားလုံးကဒီဝက်ဘက်ကနေမှကိုကျူပါချက်ပါရှိရှိကြီးဆိုတိုက်တွန်းရင်းဒီပုံစံပါလေအားလုံးကိုရည်ရွယ်တင်ပါတယ်။ယခိနသီရီမဲဆန္ဒနဲ့အမတ်နိုင်ငံလင်းကတော့လက်ရှိဖွဲ့စည်းပုံဟာတက်မတော်ကမပြင်းချင်ရင်ကဘာတီတွေပြင်လို့မရအောင်ရေးဆွဲထားတာကိုပုံမှ436မှာတွေးရှိရတာကြောင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တင်သွင်းထားတဲ့အဆိုတိုင်းပြင်ဆင်ပေးဖို့တိုက်တွန်းခဲ့ပါတယ်။အခြေခံဥပဒေရဲ့သဘောကတကယ်လိုအပ်လို့တောင်းဆိုလိုက်ရင်ပြင်ဆင်နိုင်ရမှာဖြစ်ပြီးတတိုင်းတစ်ပြည်လုံးကငွေကုန်ခံအလုပ်ရှုပ်ခံပြီးတင်းတင်းတပိုးထမ်းထားရတဲ့လွှတ်တော်ကြီးရဲ့ကုန်ကြစရိတ်နဲ့ကာမိဖို့မလိုအပ်တဲ့အစွဲတွေရွှတ်ချဖို့လည်းပြောဆိုခဲ့ပါတယ်။ရှေ့လူတွေလက်နဲ့ရေးခဲ့တဲ့2008ဖွဲ့စည်းပုံကိုနောက်လူတွေခြေနဲ့ဖျက်ပြစ်ရတာမျိုးမဖြစ်အောင်ပြင်ဆင်ခွင့်ရှိတော့ပြင်ဆင်သင့်တယ်လို့လွှတ်တော်ကိုယ်စားလှယ်နိုင်ငံလင်းကပြောပါတယ်။လက်ရှိမြန်မာနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေမှာတော့ဘယ်လိုမှပြင်ဆင်မရအောင်တက်မတော်မှမပြင်ဆင်ခြင်းပါကကဘာတီတွေမပြင်ဆင်နိုင်အောင်ရေးထားတယ်လို့ပုံမှန်436မှာတွေ့ရပါတယ်။ဒါကြောင့်ဒီပုံမှန်436ကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကတင်ပြထားတဲ့အတိုင်းပြင်ပေးဖို့လိုပါတယ်။ဥပဒေရဲ့သဘောကလိုအပ်တဲ့အခါသမိုင်းကတောင်းဆိုလာတဲ့အချိန်မှာပြင်ဆင်ရမယ်ပြင်ဆင်လိုက်အောင်လုပ်ထားရမယ်ဆိုပေမဲ့ဒီကနေ့လွတ်တော်တွေမှာခဏခဏအပြင်ခံရတဲ့ဥပဒေတွေရှိနေပါလေတခါတဲ့တင့်လျော်ကောင်းမွန်တဲ့လက်တွေ့ကြတဲ့ဥပဒေတွေပေါ်ပေါက်ဖို့ကြိုးစားရမယ်အစားအစွဲတွေအတ္တတွေကိုအလိုလိုက်ပြီးတော့ခဏခဏပြင်နေရတဲ့အခြေအနေတွေနဲ့ပဲရင်ဆိုင်နေရတာဖြစ်ပါလေအဲ့ဒီတော့အလောက်ကရှုပ်ငွေကကုန်တဲ့တိုင်းပြည်ကတနည်းတဘိုးထမ်းထားရတဲ့ဒီလွတ်တော်ကြီးရဲ့အသုံးစိတ်ညားလာရပါပုံကြသေးတဲ့ကာမိပြီးထိရောက်မှုကျွန်တော်တို့ရဲ့မလိုအပ်တဲ့အစွဲတွေအတ္တတွေကိုဆော့ချလို့လိုပါလေအများတို့လက်နဲ့ရေးတဲ့ဒီဖွဲ့စည်းပုံကြီးကိုကျုပ်တို့မျိုးဆက်တွေနောင်လာနောင်သားတွေခြေနဲ့ဖြတ်ချင်မှာမဟုတ်ပါဘူးအဲ့ဒါကြောင့်ပြင်ဆင်ခွင့်ရှိတော့ပြင်သစ်ပြင်ထိုက်တဲ့အချိန်ဖြစ်တော့ပြင်ဆင်သင့်တာတွေကိုပြင်သွားကြပါလို့ပြည်တော်စုလွတ်တော်နာဂါကြီးမှလေးလေးနက်နက်တိုက်တော့အပ်ပါလေအားလုံးကျေးဇူးတင်ပါလက်ရှိပြင်ဆင်ဖို့ဆွေးနွေးနေတဲ့ပုံမှန်436ကကြီးနဲ့ပတ်သက်ပြီးဇွန်24ရက်နေ့လွှတ်တော်အစည်းအဝေးမှာလွှတ်တော်အမတ်18ယောက်ဆွေးနွေးကြပြီးဇွန်25မှာတော့ကျန်နေသေးတဲ့လွှတ်တော်အမတ်တွေဆွေးနွေးကြပြီးအပြီးသက်မဲခွဲဆုံးဖြတ်ဖို့ရှိနေပါတယ်